မြမပြည်ပညာရေးစနစ်ကိုကြောက်ထဲတွန်းချခဲ့သူရဲ့နောက်ဆုံးခီသူဟာတမန်တရားခံဖြစ်ခဲ့ပါတယ်တန်ဝေကရစီပါသူကတော့ဒေါက်တာညင်ကြီးတဲ့အသက်62နှစ်အရွယ်နယူးယောက်မြို့မှာဆုံးရှံပါပြီဒီဆရာကြီးဟာအာနာရှင်စနစ်ကိုတတ်ဆိုးရှိစေမဲ့ဒီပြည်လုံးကကလေးတွေကိုဒုက္ခပေးလာမဲ့ပညာရေးစနစ်ကိုအုတ်မြစ်ချတီထွင်သွားခဲ့သူဖြစ်ပါတယ်အာနာရှင်ရဲ့ဓာတ်ကိုသွေးပြေးခဲ့တယ်လို့ဖြစ်သွားပါတယ်အာနာရှင်ကခိုင်းလို့လောက်ရတာဥနေဝင်ခိုင်းလို့လောက်ရတာပါဆိုတာဟာသူ့ပြစ်တွေကိုတော့တမိုင်းကခွင့်လို့ဖို့ခတ်ပါတယ်တကယ်ကသူဟာပညာရှင်လို့ပါသူ့ကိုလေ့ကျင့်ပေးထားတာကသိပ္ပံပါတိုင်းပြည်အုပ်ချုပ်တာကဝိဇ္ဇာပညာပါဝိဇ္ဇာပညာဆိုတာဒေသနိကနိုင်ငံရေးစီးပွားရေးစည်ရေးလူမှုရေးဥပဒေမနုဿဗေဒအဲ့ဒီနယ်ပယ်တွေကလူ့အဖွဲ့အစည်းတွေရဲ့ဖြစ်ပေါ်တိုးတက်မှုကိုအဓိကအယုံစိုက်ထားတဲ့ဘာသာရပ်တွေပါဒေသနိက theory တမိုင်းတွေနဲ့တည်ပါတယ်သူခင်မှာဝိဇ္ဇာပညာကိုအထင်သိအောင်လုပ်ခဲ့ပါတယ်စာညံ့သူတွေအမှန်နဲ့သူတွေသာယူတဲ့ဘာသာရဲ့လို့ထင်အောင်လုပ်ခဲ့ပါတယ်သူတည်တွင်သားတဲ့သိပ္ပံဦးစား business ဆိုဟာကျွန်တော်တို့ခက်ကလူငယ်တန်းပေါင်းများစွာကိုဒုက္ခပေးဆိုးကျိုးပေးခဲ့ပါတယ်ဦးနေဝင်ကဓာတ်တွေကိုစိတ်ဝင်စားဖို့ပြသူကနေရာရဖို့အတွက်ပါပဲသူတည်တွင်သားတဲ့ formula ကိုဦးနေဝင်စီမှာတင်ခဲ့ပါတယ်ဒေါက်တာမမောင်ရဲ့ပညာရေးစနစ်ကိုဝိဇ္ဇာအနေနဲ့ခွဲခြားစိတ်ပြန်ရရင်စာညံ့တဲ့ကလေးတွေကိုတော်အောင်လုပ်ပေးတဲ့ပညာရေးစနစ်မဟုတ်ပါဘူး။စာညံ့တဲ့ကလေးကိုကျောင်းကနေထွက်ပြေးတော့အောင်လုပ်တဲ့စနစ်လို့ဖြစ်နေပါတယ်။အတန်းတွေကတော်ပြီးသားကလေးကိုတော်ကောက်ကျက်တူရေးလုပ်ပေးတဲ့စနစ်များသာဖြစ်ပါတယ်။လူလူချင်းခွဲခြားဆက်ဆံတဲ့စနစ်ကိုစာသင်ခန်းထဲမှာထည့်ပေးလိုက်တာပါ။ဟစ်တလာရဲ့ဂျာမနီမှာကျင့်သုံးတဲ့သိပ္ပံဦးစားပေးပညာရေးစနစ်မျိုးပါ။သူဖော်ထားတဲ့စီကသူ့ကိုပြန်ဒုက္ခပေးတာပါ။မာဆာလာဝန်ကြီးတွေထဲမှာသူဟာအတော်ဆုံးလို့ဘာလို့လို့သူ့ကိုသူထင်လာပါတယ်။သူထက်တော်ရင်မနာလိုစိတ်ကလည်းကြီးတဲ့သူ့လိုပဲတယောက်ကပြဖြစ်တဲ့မောင်နေကွင်းကဒါကိုမခံစားနိုင်တော့ပါဘူးတမပါပြီသူ့ကိုဖြုတ်လိုက်တယ်သူပြုတ်သွားပေမဲ့သူတီထွင်ထားတဲ့ပညာရေးဟာခုထိအသက်ဝင်နေတော့ဖြစ်ပါတယ်သိပ္ပံဦးစားပေးစနစ်သာဆိုပေမဲ့ចောင်းသားအများစုဟာလက်တမဆက်ကူတော့မမြင်ဘူးတဲ့ចောင်းသားတွေကများပါတယ်ဒေါက်တာညီညီပညာရေးဝန်ကြီးမဖြစ်မီကမြန်မာပညာရေးဟာအရှိတောင်အရှာမှာဝင့်ကြွကြွရှိခဲ့ပါတယ်ဦးနုလက်ထက်ကမွေးထုတ်ခဲ့တဲ့ဒေါက်တာခင်မောင်ကြီးဒေါက်တာမြောက်မောင်ဒေါက်တာမြတ်တန်းဒေါက်တာဖင်လေးစတဲ့ပညာရှင်တွေဟာနိုင်ငံတကာအသိအမှတ်ပြုခဲ့သူတွေပါဒေါက်တာညင်ကြီးလက်ထက်မှာဓာတ်တွေတယောက်မှမထွက်လာတော့ပါဘူးမာဆာလာဝါရာဖြန့်ပိုစတာဘွိုင်းလူရည်ကျွန်းဆိုတာတွေပဲထွက်လာပါလေလိုကယ်မိတ်တွေဖြစ်ကုန်ပါလေနိုင်ငံတကာအသိအမှတ်ပြုဖြစ်ခဲ့ရပါလေကုလမှာအလုံးလုံးနောက်တော့ RFA မှာစောင်းမရေးပြီးသူပါဝင်ခဲ့တဲ့အာနာရှင်စနစ်ဆိုးကိုတိတ်တခိုးဆန့်ကျင်သွားပါတယ်သူ့ဘဝမှာငါတော့မှားတယ်လို့ဝန်ခံသွားတာမကြားမိပါဘူးမြန်မာဆိုရှယ်လန်စင်ပါတီမဆလာဆွေလက်ထက်ပညာရေးဒီဝန်ကြီးဒေါက်တာညင်ကြီးဟာအမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာဒီဇင်ဘာ10ရက်နေ့ကကွယ်လွန်သွားရှာပြီးပဲဖြစ်ပါတယ်